သာသနာတော်နှစ်2554ခုနှစ်ကောဇာတက္ကရာ1382ခုနှစ်တော်တလင်းလာပြည့်ကျော်8ရက်ခရစ်တက္ကရာ2010ခုနှစ်အောက်တိုဘာလ1ရက်နေ့ညတွင်သာသနာရေးဝန်ကြီးဌာနသာသနာတော်ထွန်းကားပြန်ပွားရေးဦးစီးဌာနဇဗုတိရိဗိမာန်တော်၌ကျေးဇူးတော်ရှင်တောင်စွန်းဓမ္မဒုတဆရာတော်ဘုရားကြီး၏ဥပနိတယအတိုင်းဟောကြားပြသအပ်သောဓမ္မနုပဒနာတတိပဋ္ဌာန်အလုတ်ပေးတရားပွဲ၌ဟောကြားအပ်သောအမြင်ရှင်းမှရှုရအစဉ်ပြေတရားတော်ဘာတရားတော်တဲ့လဲဒီတရားဒေသနာတော်ကိုမဟောကြားသေးမနာကြသေးခင်တရားပိုင်ရှင်ဖြစ်တော်မူသောအစိမ့်တေယသုံးလောကထောထသဗ္ဗညုမြတ်စွာဘုရားကိုရှိခိုးကြည်ညိုကြရအောင်အလုံးသောတရားနာပရိသတ်ပေါင်းသူတော်ကောင်းတို့လက်အုပ်ချီးမိုးပြီးတော့နမောတတ္တ၃ချိန်ဆိုလိုက်ကြနမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တအရဟတော1500ကိလေသာယံသူတို့မှဝေကွာတော်မူပါပေထသောအရဟတော1500ကိလေသာယံသူတို့ကိုလေးတန်းညံမဲ့စိန်တန်လျက်ဖြင့်ပယ်ဖြဲခုတ်တတ်တော်မူတတ်ပါပေထသောအရဟတောပဋိစ္စသမုပ္ပါချယဟတုမပြတ်လေရာတန္တရစက်ကြီးကိုကံမဲ့ခရိဉ္ဉံပစိမ့်ဖြင့်ရွယ်ချိန်မိုးလျက်ကျိုးဖြစ်တော်မူတတ်ပါပေထသောအရဟတောစိတ်ွယ်ရာယ၌ပင်မကောင်းမှုကိုပြုတော်မမူတတ်ပါပေထသောအရဟတောဗျမနတ်လူသုံးဘုံသူတို့၏ပူဇော်ထုကိုခံယူတော်မူထိုက်ပါပေထသောသမ္မာသမ္ဗုဒ္ဓတ္တမဖောက်မပြန်တယံဘူဉဏ်ဖြင့်ညီရငါတန်တရားမှန်ကိုဝေဖန်ပိုင်းခြားထင်ရှားပိုင်းပိုင်းကိုရောတိုင်းသိမြင်တော်မူတတ်ပါပေထသောတတ္တဘဂဝတောဣတရိယဓမ္မယတ္တတိရိကာမပယတ္တာမိဘုံ6လီနှင့်ပြည့်စုံကြောကြထိုးရှင်တော်မြတ်ဖရာအောင်မေဖရာအာယုံကိုလုံးထုံ၍ကြည်ယုံကိုရောဖရာတပည့်တော်ဤအမကံဖရာအာယုံကိုလုံးထုံ၍ကြည်ယုံကိုရောတရားဟောတရားနာဖြစ်ကြတဲ့ဘုရားတပည့်တော်တို့ဤနမောကိုနှုံနှလုံး၃ပါးပြောင်းပြော့မှန်ကိုလျှော့၍ကတောမြတ်နိုးကိုလျောကရှိခုံးနှိမ်ခြင်းသည်အတုနိညမစဲအမြဲမကွာမှန်စွာမသွေဖြစ်ပါစေသာမြတ်စွာဘုရားသုံးလောကထွတ်ထသဗ္ဗညုမြတ်စွာဘုရားကိုရှိခိုးကြည်ညိုကြပြီးတဲ့နောက်အမြင်ရှင်းမှရှုရအစဉ်ပြေတရားတော်ဟောကြားနာကြားရအောင်အလုတ်ပေးတရားဖြစ်တဲ့အတွက်အလုတ်လုတ်တတ်အောင်ဟောပေးရမယ်တရားဓမ္မတွေကလည်းအလုတ်လုတ်တတ်ဖို့အာယုံပြုပြီးတော့နာယူရမယ်ဓမ္မနုပတနာဆိုတာနှစ်ပိုက်ခွဲရင်ဓမ္မအနုပဒနာဓမ္မဆိုတာကယုတ်နဲ့နာအနုဆိုတာထက်ခါထက်ခါပတနာဆိုတာကြည့်ရှုနေတာတွဲလိုက်တော့ယုတ်နဲ့နာကိုထက်ခါထက်ခါကြည့်နေတာသည်ဓမ္မာနုပဒနာယုတ်နဲ့နာကိုထက်ခါထက်ခါကြည့်နေတာသည်အဲ့ဒီဓမ္မနုပဒနာနီးနဲ့ရှုပွားအားထုတ်ကြမဲ့ယောဂီသူတော်စင်များအတွက်အမထုတ်ခင်ကြိုတင်သိထားရင်အကျိုးများမဲ့အချက်ကိုဒီနေ့ဟောမယ်မနေ့ပြင်ကြတော့ရှုပုံပွားပုံအားထုတ်ပုံနဲ့တကွဆက်ပြီးတော့ဟောကြမယ်
ရှုနေကြတဲ့ယောဂီများရောရှုကြမဲ့ယောဂီများအတွက်ပါမရှုခင်ကြိုတင်ပြီးတော့သိထားရင်အကျိုးများတဲ့အချက်၄ချက်ရှိတယ်အဲ့ဒါအားလုံးလိုက်ဆိုကြပညာပရမတ်နှစ်ရခွဲပါပညာပရမတ်နှစ်ရခွဲပါအတ္တနတ္တကွဲကြသေးချံအတ္တနတ္တကွဲကြသေးချံယုံနံကိစ္စကြောင့်မှကျိုးလာယုံနံကိစ္စကြောင့်မှကျိုးလာရှင်လေမှပွားကြဘာဝနာပညာပရမတ်နှစ်ရခွဲပါအတ္တနတ္တကွဲကြသေးချံယုံနံကိစ္စကြောင့်မှကျိုးလာရှင်လေမှပွားကြဘာဝနာမရှုခင်ကြိုတင်သိထားရမယ့်အချက်၄ချက်နံပါတ်၁ကပညာနဲ့ပရမတ်ခွဲပြီးတော့သိပါတဲ့တရားရှုမဲ့ယောဂီပုဂ္ဂိုလ်ကပညာနဲ့ပရမတ်ကိုခွဲပြီးတော့သိရဘာဖြစ်လို့လဲဝိပဿနာရဲ့အာယုန်သည်ပရမတ်ဝိပဿနာရဲ့အာယုန်သည်သမထရဲ့အာယုန်ကပညာအဲ့ဒီပညာနဲ့ပရမတ်နဲ့မကွဲရင်ရှုတာကဝိပဿနာအာယုံကသမထဆိုရင်ဉာဏ်ဖြစ်ပါမလားဒါကြောင့်ဝိပဿနာဉာဏ်ဖြစ်နိုင်ဖို့အတွက်နံပါတ်1ပညာနဲ့ပရမတ်ကိုခွဲပြီးနားလည်ရမယ်နံပါတ်2အတ္တနဲ့အနတ္တလည်းကွဲကွဲပြားပြားသိရမယ်တဲ့အဲ့ဒါကိုသိထားရင်ရှုရတာသက်သာတယ်အမှန်တကယ်တော့တရားအလုပ်ဆိုတာပင်ပန်းတဲ့အလုပ်လားအေးချမ်းတဲ့အလုပ်လားအေးချမ်းတဲ့အလုပ်ပါဗျာမလုပ်တတ်ရင်ပင်ပန်းတယ်အဲ့တော့မပင်မပန်းရှုနိုင်ဖို့အတွက်အတ္တနဲ့အနတ္တလည်းကွဲရမယ်ယုံ nant တို့ရဲ့ကိစ္စကိုလည်းသိထားရမယ်ရုပ်ရဲ့ကိစ္စနာမ်ရဲ့ကိစ္စအဲ့ဒါကိုလည်းသိထားရမယ်အကြောင်းအကျိုးဆက်သဘောတရားလည်းနားလည်ထားရမယ်ဒီ၄ချက်ကိုသိထားရင်ရှုရဲ့မှတ်တဲ့နေရာမှာအများကြီးအကျိုးသက်ရောက်မှုရှိတဲ့အဆင်ပြေတယ်ဒါကြောင့်ရှုနည်းမှတ်နည်းမပြောသေးခင်မှာကြိုတင်ပြီးတော့သိထားတဲ့အချက်တွေကိုဒီနေ့ညပြောချနားထောင်ကြရအောင်ကဲပညာနဲ့ပရမတ်အားလုံးဆိုလိုက်အခေါ်သာရှိဟုတ်မရှိမှတ်ပြီးပညာသာအခေါ်သာရှိဟုတ်မရှိမှတ်ပြီးပညာသာနာမည်အခေါ်အနေနဲ့တော့ရှိတယ်အဟုတ်တကယ်ဆန်းစစ်ကြည့်လို့မရှိရင်ဘာလို့ခေါ်လဲနာမည်အခေါ်အနေနဲ့တော့ရှိနေတယ်အဟုတ်တကယ်ဆန်းစစ်တော့မှအဲ့ဒါကိုဘာခေါ်ဟိုတုန်းကဒကာဒကမတွေကြားဘူးပါလိမ့်မယ်မိလိန်ဒမင်းနဲ့ရှင်နာကတဲ့ဉာဏ်ပညာကြီးမားသူနှစ်ယောက်ဆုံကြတော့မိလိန်ဒမင်းကြီးကရှင်နာကသိန်ကိုမေးတယ်ရှင်ဘုရားနာကသိန်ရှင်နာကသိန်ဆိုတာရှိပါသလားဘုရားတဲ့မင်းကြီးကမေးတော့ရှင်နာကသိန်ကရှိတယ်တကားတော့မင်းကြီးဒီလိုလဲဖြေလိုက်ရောမင်းကြီးကဆက်မေးတယ်အရှင်ဘုရားနာကသိန်ခေါင်းကိုရှင်နာကသိန်ခေါ်ရလားလက်ကိုရှင်နာကသိန်ခေါ်ရလားကိုယ်ကိုရှင်နာကသိန်ခေါ်ရလားခြေထောက်ကိုရှင်နာကသိန်ခေါ်ရလားဘာကိုရှင်နာကသိန်ခေါ်ရလဲတဲ့မင်းကြီးကမေးလိုက်တော့ဒီတရားနာပရိသတ်တွေခေါင်းကိုရှင်နာကသိန်ခေါ်တာဟုတ်သလားမဟုတ်ပါဘူးဗျာကိုယ်ကိုရှင်နာကသိန်ခေါ်တာလဲမဟုတ်ပါဘူးဗျာလက်တွေခြေတွေကိုရှင်နာကသိန်ခေါ်တာလဲမဟုတ်ပါဘူးဗျာအဲ့ဒီတော့ဒီမေးခွန်းကသူ့ပြန်မေးမှအစဉ်ပြေမဲ့မေးခွန်းဖြစ်လို့ရှင်နာကသိန်ကမင်းကြီးကိုပြန်မေးတယ်မင်းကြီးဒီနေရာကိုယထာစီးလာခဲ့သလားမှန်ပါဗျာတပည့်တော်မှစီးတဲ့ယထာရှိပါတယ်ယထာဆိုတာအခုခေတ်ဆက်ယထာမဟုတ်ဘူး
မြင်ယထာမေမျိုးမှာရှိတဲ့ရှေ့ဘက်နောက်ဘက်အလုံးဘေးဘက်လည်းအလုံးမှန်ပေါက်တည်ထားတဲ့အဲ့ဒါကိုယထလုံးလို့ခေါ်တယ်အခုလူတွေစီးတော့မြင်းတစ်ကောင်နဲ့ရှေ့ခေတ်ကဘယင်းတွေစီးတော့မြင်း2ကောင်မြင်း4ကောင်မြင်း6ကောင်စသည်ဖြင့်အဆင်ပြေသလိုမြင်း4ကောင်မြင်း6ကောင်ကပ်ပြီးတော့ဆွဲသွားတဲ့ယထာအဲ့ဒီယထာကြီးကိုအာယုံပြုတ်ပြီးတော့ရှင်နာကတိန်ကမေးတယ်မင်းကြီးယထာရှိသလားရှိပါတယ်ဗျာမြင်းကိုယထာခေါ်တာလားဘိန်းကိုယထာခေါ်တာလားဝင်ရောကိုယထာခေါ်တာလားလှဲတံကိုယထာခေါ်တာလားအမိုးကိုယထာခေါ်တာလားဘာကိုယထာခေါ်တာလဲဆိုတော့ဖြေလို့ရသေးလားမရပါဘူးဗျာသူ့ကိုမေးတဲ့မေးခွန်းအတိုင်းပြန်မေးလိုက်တာမြင်းကိုယထာခေါ်တာလားဆိုတော့မဟုတ်ပါဗျာတဲ့ဒါမြင့်ဘိန်းကိုယထာခေါ်တာလားဒါလည်းမဟုတ်ဘူးဗျာတဲ့ဝင်ရောကိုယထာခေါ်တာလားမဟုတ်ပါဘူးဗျာလဲတံကိုယထာခေါ်သလားမဟုတ်ဘူးဗျာအမိုးကိုယထာခေါ်သလားမဟုတ်ဘူးဗျာဘာကိုယထာခေါ်တယ်လဲအဲ့ဒါတွေအကုန်လုံးပေါင်းဖွဲ့ထားတဲ့အစုအပေါင်းကြီးကိုယထာလို့ခေါ်တာတကားတော့မင်းကြီးအဲ့တိုင်းပဲခေါင်းကိုခြေလက်စုပေါင်းထားတဲ့အပေါင်းအဖွဲ့အစုတရံကြီးကိုရှင်နာကတိန်လို့ခေါ်တာဒီတော့ရှင်နာကတိန်ဆိုတာခွဲချမ်းစိတ်ဖြာကြည့်ရင်ရှိသလားရှိပါဘူးဗျာအစုအပေါင်းပုံတရံအနေနဲ့တော့ရှိတယ်နာမည်အခေါ်အနေနဲ့ရှိတယ်တကယ်တမ်းခွဲချမ်းစိတ်ဖြာကြည့်တော့မရှိဘူးအဲ့ဒါကိုဘာလို့ခေါ်ပညာလို့ကဲအရှင်နာကတိန်ဆိုတာနာမည်အနေနဲ့ရှိတယ်နော်ရှိပါတယ်ဗျာတခုစီလဲကင်မေးရောရှိသေးလားရှိပါဘူးဗျာအဲ့တော့အခေါ်သာရှိပြီးအဟုတ်တကယ်ဆန်းစစ်ကြည့်လို့မရှိရင်ပညာလို့ခေါ်တယ်တဲ့အဲ့ဒီပညာတိဘာရဲ့အာယုံသမထရဲ့အာယုံသမထရှုတဲ့သမထပွားတဲ့ပုံကိုယ်တွေကပညာကိုအာယုံပြုရတယ်ဒီနေ့ဟောမှာကဝိပဿနာဝိပဿနာကျတော့ပညာကိုအာယုံပြုလို့မရဘူးပရမတ်ကိုပဲအာယုံပြုရမယ်တဲ့အဲ့ဒီပရမတ်ကိုစာပေလာတိုင်းပြောရင်အာလုံးဆိုလိုက်စိတ်စေတသိက်ယုံနှိတ်လေးရပရမတ်အမြတ်ဟူ၍ခေါ်စိတ်စေတသိက်ယုံနှိတ်လေးရပရမတ်အမြတ်ဟူ၍ခေါ်ပရမတ်တရားက၄ပါးစိတ်စေတသိက်ယုံနိဗ္ဗာန်၄ပါးရှိတယ်နော်၄ပါးကိုနှစ်စုခွဲစိတ်စေတသိက်ယုံအဲ့ဒီ၃မျိုးသည်သင်္ခတပရမတ်ဘာပရမတ်လဲနိဗ္ဗာန်ကအသင်္ခတပရမတ်ဝိပဿနာရှုတော့အသင်္ခတပရမတ်ခေါ်တဲ့နိဗ္ဗာန်ကိုမရှုအောင်နိဗ္ဗာန်သည်ဝိပဿနာအာယုံမဟုတ်ဘူးနော်ငါတို့နိဗ္ဗာန်အာယုံပြုနေပါတယ်ဆိုရင်ဝိပဿနာရှုတာမဟုတ်ဘူးတဲ့ဒါကြောင့်ဝိပဿနာရှုတဲ့ယောဂီကနိဗ္ဗာန်ကိုမရှုအောင်ဘာကိုရှုရမှာလဲစိတ်စေတသိက်ယုတ်ကဲအဲ့ဒီစိတ်စေတသိက်ယုတ်ကိုပရမတ်လို့ခေါ်တယ်ဒီပရမတ်ကိုလည်းသဘောတူရပေါင်းကြည့်ရင်စိတ်နဲ့စေတသိက်သည်နံတရားစိတ်နဲ့စေတသိက်သည်ကျန်တာကယုတ်တရားစိတ်နဲ့စေတသိက်ကနံတရားကျန်တာကယုတ်တရားယုတ်ဆိုတာဘာလဲဖောက်ပြန်ပြောင်းလဲတဲ့သဘောသည်ယုတ်ဆိုတာဘာလဲဖောက်ပြန်ပြောင်းလဲတဲ့သဘောသည်ယုတ်ဖောက်ပြန်ပြောင်းလဲတဲ့ဆိုတာအကြောင်းအမျိုးမျိုးကြောင့်အကျိုးအမျိုးမျိုးပြောင်းလဲနေတာဥပမာတစ်ခုအပြင်ကနေပူလာရင်တရားဓမ္မတွေခန္ဓာကိုယ်ဘယ်လိုဖြစ်လာပူလာပါဗျာပူလာတဲ့အပြင်ကမိုးရွာလို့လေလေတိုက်ရင်ခန္ဓာကိုယ်အေးလာပါဗျာဒါမြင်ရင်ပူတယ်အေးတယ်ဆိုတာတည်မြဲသလားပြောင်းလဲသလားပြောင်းလဲပါဗျာအဲ့ဒီလိုပြောင်းလဲတတ်လို့ပူတာကိုလည်းရုပ်လို့ခေါ်မယ်အေးတာကိုလည်းရုပ်လို့ခေါ်မယ်ပြောင်းလဲတတ်လို့ရုပ်ခေါ်တာနော်မှန်ပါပါဗျာတသမတ်တဲ့တစ်မျိုးတည်းတည်ငြိမ်နေတာလားပြောင်းလဲနေတာလားပြောင်းလဲပါဗျာပူလိုက်အေးလိုက်မိမိနှာသီးပြားမှာတတိကတ်ထွက်လေဝင်လေတိုးတာလေးရှုမှတ်ကြည့်တော့နှာခေါင်းဝလေးမှာအေးလိုက်နှွေးလိုက်တိုးလိုက်တွန်းလိုက်လှုပ်လိုက်ရွေ့လိုက်နဲ့အမျိုးမျိုးမတိမငြိမ်
ပြောင်းလဲတဲ့သဘောတရားလေးကိုဘာလို့ခေါ်လဲယုတ်အခုတရားနာပရိသတ်တွေထိုင်ကားစဒီနေရာမှာစထိုင်လိုက်တုန်းကတင်ပန်းနဲ့ကျန်းတဲ့ထိခြေထောက်နဲ့ကျန်းတဲ့ထိတော့သက်တောင့်သက်သာအေးအေးလူလူရှိတယ်မိနစ်20ကျော်တော့အောက်ပိုင်းခန္ဓာတတိထားကြည့်အေးနေသလားပူနေသလားငကိုနဲ့မတူတော့ဘူးငကိုနဲ့မတူရင်ဒါဟောက်ပြန်တာပြောင်းလဲတာအဲ့ဒါကိုဘာလို့ခေါ်လဲပူလာတဲ့နားလာတဲ့ထုံလာတဲ့ကျင်းလာတဲ့ကြိုက်လာတဲ့တောင့်လာတဲ့တင်းလာတဲ့အောင့်လာတဲ့မောလာတဲ့ဒါတွေဟာဖောက်ပြန်ပြောင်းလဲတဲ့သဘောတွေအဲ့ဒီသဘောတွေကိုဘာလို့ခေါ်လဲရုပ်လို့ခေါ်တယ်တခုမှတ်ထားနော်မှန်ပါပါဗျာကဲနောက်နံကစိတ်နဲ့စေတသိက်ဒါတရားရှုတတ်ဖို့ဥတည်ပြီးတော့ဘုန်းကြီးအကျဉ်းချုပ်ပဲခွဲပြမှာနော်မှန်ပါပါဗျာစိတ်ဆိုတာသိတတ်တဲ့သဘောစိတ်ကဘာလဲလောဘစိတ်လို့လူတွေသုံးတယ်နော်လောဘစိတ်ဆိုတာဘာလဲလိုချင်တာကိုလောဘစိတ်လို့သုံးတယ်တကယ်တမ်းကျတော့စိတ်ကသိတတ်တာလောဘဆိုတာစေတသိက်လောဘကဘာလဲသိလိုက်တဲ့အာယုံလေးကကောင်းရင်ဟဲလှလိုက်တာလိုချင်တဲ့အဲ့ဒါဘာလဲလောဘသိတာကစိတ်လိုချင်တာကစေတသိက်လိုချင်တာကဘာလဲစိတ်နဲ့စေတသိက်မိမိနဲ့မတည့်တဲ့လူကိုမြင်လိုက်တော့မြင်လို့သိလိုက်တာကစိတ်ဒီလူမြင်ပြီးတော့ဒေါသထွက်တယ်မကျေနပ်ဘူးဆိုတာကစေတသိက်ဒါမြင်ရင်စိတ်နဲ့စေတသိက်ကမတွဲဘူးလားတွဲနေလားတွဲနေလို့စိတ်နဲ့စေတသိက်ကိုနံလို့ခေါ်တယ်စိတ်နဲ့စေတသိက်ဘာလို့ခေါ်လဲကဲဒါဆိုရင်မိမိခန္ဓာကိုအကျဉ်းချုပ်ခွဲကြည့်တော့ယုတ်နဲ့နံဖောက်ပြန်ပြောင်းလဲတတ်တဲ့သဘောနဲ့သိတတ်တဲ့သဘောဆိုလိုက်ကဘာကုံလုံးကျဉ်းချုပ်သောခါကဘာကုံလုံးကျဉ်းချုပ်သောခါယုတ်နံကိုထားတခြားမပါယုတ်နံကိုထားတခြားမပါတိဒညွတ်တခောမနန္တာတိဒညွတ်တခောမနန္တာမတိဒယုတ်မှဖောက်ပြန်တာမတိဒယုတ်မှဖောက်ပြန်တာတကဘာလုံးအချင်းချုပ်ကြည့်ရင်သက်မဲ့သည်ရုပ်တရားသက်မဲ့ကဘာလဲသက်ရှိကလောက်ပြီးသက်ရှိကယုတ်နဲ့နံသက်မဲ့ကရုပ်တရားဒါမြင်ဒီတရားနာပရိသတ်တွေကသက်မဲ့တွေလားသက်ရှိတွေလားသက်ရှိတွေပါဗျာဘာနဲ့ပေါင်းစပ်ထားတာယုတ်နဲ့နံနဲ့ပေါင်းစပ်ထားပါဗျာယုတ်နဲ့နံနဲ့ပေါင်းစပ်ထားတာကိုငါလို့ပြောတယ်သူလို့ပြောတယ်ယောက်ျားလို့ပြောတယ်မိန်းမလို့ပြောတယ်နော်မှန်ပါဗျာယောက်ျားဆိုတာဘာလဲယုံနဲ့နာမိန်းပါဗျာယောက်ျားဆိုတာပညာမိန်းမဆိုတာပညာအခေါ်အနေနဲ့မရှိဘူးလားရှိပါဗျာကဲခေါင်းကင်ပြီးမေးမယ်ဒီခေါင်းကယောက်ျားလားဆိုတော့ဟုတ်ပါဘူးဒီလက်ကယောက်ျားလားဆိုရင်လေတကယ်တမ်းခွဲချမ်းစိတ်ဖြာကြည့်တော့ယောက်ျားဆိုတာမရှိဘူးအခေါ်အနေနဲ့သာရှိတာနော်အေးဒကာဒကမတွေတခုနားလဲဖို့ပညာမှာပုံတရံရှိတယ်တဲ့ပညာမှာပုံတရံရှိပါဗျာယောက်ျားမှာယောက်ျားပုံတရံမရှိဘူးလားရှိပါဗျာမိန်းမမှာလည်းမိန်းမပုံတရံရှိပါဗျာသွားပုံလာပုံနေပုံထိုင်ပုံပြောပုံဆောပုံဟန်ပန်အမူအရာပုံတရံတူသလားတူပါဗျာအဲ့ပုံတရံမတူတာကိုကြည့်ပြီးတော့ယောက်ျားမိန်းမလို့ခွဲထားတာနော်တကယ်ကြတော့အခေါ်သာရှိတယ်လိုက်စီစစ်ကြည့်တော့ယောက်ျားလေးတယောက်အသက်ရှူတော့နှာခေါင်းဝမှာလေတိုးတယ်မိန်းကလေးတယောက်အသက်ရှူတော့လဲနှာခေါင်းဝမှာမိန်းကလေးအသက်ရှူလို့အဲ့ဒီတိုးသဘောလေးကိုမိန်းမလို့ခေါ်သလားမဟုတ်ပါဘူးဗျာတိုးသဘောကဘာလဲရုပ်တရားမိန်းမမဟုတ်ဘူးနော်မှန်ပါဗျာအဲ့တော့ယောက်ျားမိန်းမဆိုတာဘာလဲပညာခေါင်းကိုခြေလက်ဆိုတာပညာမှတ်ထားနော်အခေါ်သာရှိပြီးအဟုတ်မရှိတဲ့တရားကပညာ
အဲ့ဒီပညာကိုအလွယ်သိဖို့အတွက်မှတ်ထားရမှာပညာမှာပုံတရံရှိတယ်ခေါင်းမှာခေါင်းပုံတရံမရှိဘူးလားလက်မှာလည်းလက်ပုံတရံကိုယ်မှာကိုယ်ပုံတရံခြေထောက်မှာခြေထောက်ပုံတရံအဲ့ပုံတရံရှိတယ်မှန်သမျှပညာတည်းတဲ့ပရမတ်မှာပုံတရံမရှိဘူးဖောက်ပြန်တဲ့ယုတ်တရားပူလိုက်အေးလိုက်နာလိုက်ကျင်လိုက်ကြိုက်လိုက်ခဲလိုက်နဲ့အမျိုးမျိုးပြောင်းလဲနေတဲ့ပုံတရံရှိလားအသိစိတ်နံတရားသူ့မှာ4000ပဲအဝိုင်းပဲဂျက်ပြားပဲပုံတရံရှိလားရှိပါဗျာပုံတရံမရှိဘူးနော်ပုံတရံမရှိဘဲနဲ့ဖောက်ပြန်ပြောင်းလဲမှုနဲ့သိမှုသဘောလေးကိုအကျဉ်းချုပ်ပြောတော့ဗာလေပရမတ်ဝိပဿနာနယ်မှာသုံးမဲ့ပရမတ်နော်နိဗ္ဗာန်ကိုဖယ်ထားနိဗ္ဗာန်ဒီဝိပဿနာရဲ့အာယုံမဟုတ်ဘူးတဲ့ကဲဒီလိုပညာပရမတ်ခွဲပြတာဘာကြောင့်လဲဆိုလိုက်ဝိပဿနာအာယုံဟာယုတ်နံနှပြဖြစ်လေသည်ဝိပဿနာအာယုံဟာယုတ်နံနှပြဖြစ်လေသည်ဝိပဿနာရဲ့အာယုံကဘာနဲ့ပါယုတ်ကဖောက်ပြန်ပြောင်းလဲတာနာမ်ကသိတာအဲ့ဒီနှစ်မျိုးသိဝိပဿနာရဲ့အာယုံနော်ဝိပဿနာရှုမယ်ဆိုရင်အရှုခံရှုဉဏ်ရှုွက်သုံးမျိုးနားလည်ရမယ်ဘာတွေလဲအရှုခံရှုဉဏ်ရှုွက်အရှုခံဆိုတာယုတ်နဲ့နာမ်သူ့ကိုရှုနေရမယ်လို့ပြောတာနော်ယုတ်နဲ့နာမ်ကိုရှုနေတော့ယုတ်နဲ့နာမ်သည်အရှုခံအဲ့ဒီယုတ်နဲ့နာမ်ကိုလိုက်ရှုနေတဲ့ဉာဏ်ကရှုဉဏ်ဘယ်နေရာမှာရှုရမယ်အဲ့ဒါကဘာလဲရှုွက်ဆိုပါတော့ထွက်လေဝင်လေတိုးသဘောရှုတဲ့လူကဘယ်နေရာမှာရှုရမှာနာတိပြအယံပနာတတိဥပတိတံဟောတိသူပတိတံနာတိကေကေဝမုခနိမိတ်ဒေဝဘုရားကနေရာတတ်မှတ်ပေးတယ်ထွက်လေဝင်လေတိုးတဲ့သဘောရှုခြင်းရင်တဲ့နာတိပြသို့မဟုတ်ရင်အထက်နှုတ်ခမ်းပြတဏှာရာမှာရှုနိုင်တယ်တဲ့ပုဂ္ဂိုလ်အလိုက်ခွဲကြည့်နှုတ်ခမ်းနည်းနည်းထော်တဲ့ပုဂ္ဂိုလ်တွေကနှုတ်ခမ်းလန်နေအသက်ရှူတော့လေတိုးတာဘယ်နေရာမှာထိလဲအထက်နှုတ်ခမ်းပြသွားထိရင်အဲ့ဒီပုဂ္ဂိုလ်အတွက်တတိထားမဲ့နေရာကအထက်နှုတ်ခမ်းပြနာတိပြမဟုတ်ဘူးနော်ရှုွက်ဆိုတာဒါပဲနော်ပုံမှန်အနေထားပုဂ္ဂိုလ်ကြတော့နှုတ်ခမ်းထောလန်မနေတဲ့အတွက်ပုံမှန်အသက်ရှူရင်နှာခေါင်းဝနာတိပြလေးမှာတိုးသဘောလေးထင်ရှားတော့နာတိပြမှာတတိထားအဲ့ဒီလိုတတိထားရမဲ့နေရာကိုဘာလို့ခေါ်လဲရှုွက်အဲ့ဒီရှုွက်ကိုရှုရမှာလားအရှုခံကိုရှုရမှာလားရှုွက်ဆိုတာနေရာလေးသတ်မှတ်ပေးထားတာပဲနော်နာတိပြားမှာရှုပါအထက်နှုတ်ခမ်းပြားမှာရှုပါလို့နေရာသတ်မှတ်ပေးထားတယ်ဒါပေမဲ့အဲ့ဒါကိုရှုရမှာမဟုတ်ဘူးအဲ့ဒီနေရာမှာပေါ်လာတဲ့ရုပ်တရားနဲ့နံတရားကိုရှုရမယ်နော်ကဲဒါကအရှုခံအဲ့ပေါ်လာတဲ့ရုပ်တရားနံတရားတွေကိုပေါ်လာတဲ့ယုတ်နံသဘောအတိုင်းလေးသိအောင်ရှုနေတဲ့ဉာဏ်ကိုတော့ရှုဉာဏ်လို့ခေါ်တယ်ဒီသုံးမျိုးနားလည်ရင်အလုပ်လုပ်ရတာလွယ်တယ်နော်ပညာပရမတ်ခွဲပြီးတော့တရားရှုတဲ့ယောဂီကဝိပဿနာအာယုန်သည်ယုံနဲ့နံတနည်းပြောရင်ပရမတ်ဝိပဿနာအာယုန်သည်ဘာနဲ့ပါတနည်းပြောရင်ပရမတ်ကဲဒီတော့ထွက်လေဝင်လေရှုတဲ့ယောဂီကနှာခေါင်းပုံတရံကြည့်ပြီးရှုရမှာလားတိုးတဲ့သဘောရှုရမှာလားတိုးတဲ့သဘောကဝါယောဓာတ်နော်ဝါယောဓာတ်ရဲ့တွန်းကန်လှုပ်ရှားတဲ့သဘောအဲ့ဒါလေးကိုရှုရတာအဲ့ဒါဒီယုတ်တရားဖြစ်တဲ့အတွက်ဘုန်းကြီးတို့ဓမ္မတုဒ္ဒဆရာတော်ဘုရားကြီးကသူ့အသုံးနှုံးတိုင်းပဲရှုခိုင်းတယ်ယုတ်လို့ရှုပါတဲ့နာသီးပြားမှာတွန်းတိုးလှုပ်အေးနွေးနေတဲ့သဘောလေးဒီပါလေယုတ်တရားဒါကြောင့်အဲ့ဒီသဘောလေးကိုဘာလို့ရှုမှာယုတ်လို့ရှုပါနှာခေါင်းပုံတရံရှုရမှာမဟုတ်ဘူးနော်ကဲခေါင်းကိုက်တဲ့အခါရှုပြီခေါင်းကိုက်တာကိုရှုတော့ကိုကတတန်တရာလုံးပြညတ်နဲ့တန်တရာလဲခဲ့တာနော်ပြညတ်နဲ့တန်တရာလဲခဲ့တာဆိုတော့ဖြတ်ခနဲ့အာယုံပြုတ်ရင်ခေါင်းပုံတရံကြီးပေါ်လာတယ်ပုံတရံဆိုတာဘာလဲပြညတ်ရှုတော့ဘာကိုရှုရမှာဒါဆိုရင်ခေါင်းရှုရမှာလားကိုက်တဲ့သဘောလေးရှုရမှာလားဒါတရားရှုတဲ့ယောဂီတွေလူတိုင်းဟာရိတ်တာကိုမရောက်နိုင်တဲ့အတွက်ရှုရင်းနဲ့
မိမိရဲ့ရှုမှတ်မှုမှားသလားမှန်သလားကိုယ့်အကိုပြင်နိုင်ဖို့ပြောပြရတာနော်မှန်ပါပါဗျာခေါင်းရှုရမှာလားကြိုက်တဲ့သဘောရှုမှာလားကြိုက်တဲ့သဘောရှုရမှာပါဗျာအထိုင်ကြလို့တင်ပါးကပူလာတော့တင်ပါးရှုရမှာလားပူတာလေးရှုရမှာလားပူတာနဲ့တင်ပါးကွဲရမှာနော်တင်ပါးကပညာပုံတရံရှိတယ်နော်တင်ပါးကပညာပုံတရံရှိတယ်ပူတာကပရမတ်ရုပ်တရားနော်နှာခေါင်းကပညာတိုးတဲ့သဘောကပရမတ်ဝါယောဓာတ်ရုပ်တရားခေါင်းကပညာကြိုက်တဲ့သဘောကပရမတ်ရုပ်တရားနော်အဲ့ဒါဆိုရင်ပညာကိုအာယုံပြုရမလားပရမတ်အာယုံပြုရမလားပရမတ်အာယုံပြုတဲ့ပရမတ်အာယုံပြုတော့ပညာနဲ့ပရမတ်နဲ့သဘောတရားလေးကိုဘုန်းကြီးပြောပြမယ်ဒီမှာဗာလဲမိုက်ဒီမှာလက်နှစ်ခုထိလိုက်မယ်အတန်လေးမထွက်ဘူးလားထွက်ပါတယ်ဗျာကဲမိုက်ဆိုတာဗာလဲပညာလက်ဆိုတာလဲပညာနှစ်ခုတိုက်လို့ထွက်လာတဲ့အတန်ကပရမတ်အတန်မှန်သမျှတတ္ထရုပ်ဆိုတာပရမတ်နော်အဲ့ဒီအတန်ကိုရှိသေးလားရှိပါဘူးပရမတ်မှန်ခက်မြန်မြန်ဧကံမုတ်ချဖြစ်လဲဖြစ်တယ်ပြက်လဲဒါဆိုရင်ပရမတ်ယုံနံကိုရှုမှဖြစ်ပျက်ကိုမြင်မှာပညာကိုရှုလို့ဖြစ်ပျက်ကိုမြင်မလားမြင်ပါဘူးဗျာဒီခေါင်းကြိုက်တာကိုရှုတဲ့ယောဂီကကြိုက်တာလေးကိုအာယုံမပြုတ်ပဲခေါင်းပုတ်တရံကြီးပေါ်နေမယ်ဆိုရင်အဲ့ဒီခေါင်းကမွေးကလေးကမပါခဲ့ဘူးလားမွေးကလေးကလည်းဒီကောင်ဒီနေ့အထိဒီကောင်ဖယားကလည်းဖြစ်ပြီးရင်ပြက်တယ်တဲ့ငါခေါင်းကြီးကလည်းအမြဲပဲဒီတိုင်းတွေ့နေတယ်ကဲဘယ်မှာဖြစ်ပြက်လို့လဲအာယုံမှားတော့အတိလဲမှားတယ်အာယုံမှန်မှာသိမှန်ပါဗျာကြိုက်တယ်ဆိုတဲ့သဘောကစောစောကမရှိဘူးနော်မှန်ပါပါဗျာအခုမှအကြောင်းတစ်ခုခုကြောင့်ကြိုက်တယ်လို့ပေါ်လာတာခေါင်းကြိုက်ဘူးလားကြိုက်ဘူးပါတယ်ဗျာအခုရှိသေးလားရှိပါဘူးဗျာမြဲသလားမမြဲဘူးလားမြဲပါဘူးဗျာပြောလို့တာကကြိုက်တယ်ဆိုတဲ့ဖောက်ပြန်မှုလေးရှုမှမမြဲတာကိုတွေ့မှာနော်မှန်ပါပါဗျာခေါင်းကိုရှုလို့မတွေ့ဘူးအထိုင်ကြံလို့ဒုတဲ့ကနာလာတယ်ဖြတ်ခနဲ့အာယုံပြုဒုပုံစံကြီးပေါ်လာတယ်အဲ့ဒုပုံစံကိုရှုရမှာလားနာတဲ့သဘောလေးရှုရမှာလားဝေဝါဝါအာယုံမပြုတ်ပဲသေးသေးချာချာအာယုံပြုတ်ရှုတတ်ဖို့နော်အဲ့ဒုထဲမှာနားနေတဲ့သဘောလေးကိုသေးသေးချာချာအာယုံဆိုင်ပြီးတော့မှနာတဲ့သဘောလေးကိုယုံလို့ရှုလိုက်ရင်အဲ့ဒါပညာမကွာဘူးလားကွာသွားလားမိမိတို့ကတတန်တရာလုံးပညာနဲ့လဲခဲ့ကြတဲ့ပုံကိုယ်တွေဖြစ်တော့ဘယ်အကြောင်းပြောပြောဘယ်နေရာကြည့်ကြည့်ပညာကဦးစီးနေတယ်သို့တော့အခုတရားလှုပ်တဲ့အခါကျတော့ပညာကိုဖယ်ခွာပြီးတော့ပရမတ်ကိုရှုရမှာဒီတော့ပေါ်လာတဲ့ပညာကိုအာယုံမပြုတ်ဘဲနဲ့ပရမတ်ဆိုင်အောင်အာယုံပြုတဲ့နော်အဲ့ဒီပရမတ်ဆိုရင်ဖြစ်တာလဲတွေးရမယ်ပြက်တာလဲတွေးရမယ်ဖြစ်ပြီးရင်ပြက်တယ်ဒါကြောင့်မလို့တရားရှုပွားအထောက်ကြတဲ့ယောဂီတွေနံပါတ်1သိထားရမှာကပညာနဲ့ပရမတ်အဲ့ဒီလိုနှစ်ခုခွဲပြီးတော့ပညာဟာအခေါ်အနေနဲ့သာရှိတာတကယ်တမ်းတော့မရှိဘူးပညာမှာပုံတရံရှိတယ်အကြံပြင်းအဲ့လောက်သိပြီးတော့တရားရှုတဲ့အခါမှာအဲ့ဒီပညာကိုတို့အာယုံပြုတ်မရှုရဘူးပရမတ်ဖောက်ပြန်တဲ့ယုံနဲ့သိတဲ့နာအဲ့ဒီသဘောလေးတွေကိုပဲအာယုံပြုတ်ရှုရမယ်လို့ဒီလိုနားလည်ရင်အရှုခံမမှန်ဘူးလားမှန်သွားလားအရှုခံမှန်မှလည်းပဲဉာဏ်ပေါ်မှာပါတဲ့နော်အရှုခံကိုမှလွဲနေရင်ဉာဏ်ပေါ်မလားမွေးကလေးကပါလာတဲ့ဒီဒူကောင်းဟာဒီနေ့အထိလဲဒီဒူကောင်းပဲရှိသေးတယ်မသိမချင်းလဲဒီကောင်းတွေ့နေရအောင်မှာပဲသေပြီးလို့သုတ်တန်ရောက်တာတောင်မှမြေမြုပ်ရင်တော်တော်နဲ့မပြောက်သေးဘူးနော်မိရှုရင်သာအပြောက်မြန်တာမြေမြုပ်ရင်မပြောက်သေးဘူးအဲ့တော့ဘုရားကမမြဲဘူးအနိစ္စဖြစ်ပြီးပြက်တဲ့ငါဒူကောင်းကြီးကလည်းမွေးကလေးကတွေ့တာဒီနေ့အထိဆိုတော့ကြည်တာကပြညတ်ကြည်တော့ဖြစ်တာပြက်တာမမြင်ဘူးတဲ့ဒါကြောင့်တရားရှုတဲ့ယောဂီတွေဟာဘုရားရဲ့ဝိပဿနာကမ္မထံရှုပြီဆိုရင်ဘယ်နည်းနဲ့ပဲရှုရှုနောက်ဆုံးပြောမယ်အရှုခံအာယုံသည်ယုံနဲ့နာအဲ့ဒီယုံနာကိုရှုရင်ယုံနာဆိုတာပရမတ်ပရမတ်ဆိုတာခက်မြန်မြန်ဖြစ်ခက်မြန်မြန်ပြက်တဲ့အတွက်ပရမတ်ယုံနာကိုအာယုံဆိုင်ရှုလိုက်နိုင်ပြီဆိုရင်ဖြစ်တာလဲတွေးရမယ်ပြက်တာလဲတွေးရမယ်အဲ့တော့ဝိပဿနာဉာဏ်မဝင်ဘူးလားဝင်လားက
ကဲဒါကနံပါတ်1သိရမယ်အချက်နံပါတ်2ကအတ္တနတ္တကွဲကြသေးချာတဲ့အတ္တနဲ့အနတ္တလည်းကွဲကွဲပြားပြားသိပါတဲ့တရားရှုမဲ့ယောဂီကအတ္တနဲ့အနတ္တယောဂီတို့ခန္ဓာမှာမြဲတဲ့ခိုင်တဲ့မပြည့်စည်ဘူးဆိုတဲ့အတ္တရှိသလားမရှိဘူးလားရှိပါတယ်ဗျာရှိတယ်ဘုန်းကြီးပြောတာကိုသေချာအာယုံပြုဖြေတာလားကိုတွေးချင်ရတွေးပြီးဖြေတာလားကဲမြဲတဲ့ခိုင်တဲ့ကောင်းပါတဲ့အနှစ်အသားအနေနဲ့သိမ့်ထားစရာမျိုးခိုင်မြဲတဲ့အတ္တရှိလားရှိပါဘူးဗျာမရှိဘူးနော်ရှေးခေတ်တုန်းကဖယားလက်ထက်တုန်းကယူဆကြတာဟိုရုပ်ကိုလည်းအတ္တလို့ယူတယ်ဝေဒနာလည်းအတ္တလို့ယူတယ်အဲ့ထက်ကဝိညာဉ်အတ္တယူပုံလေးအခုတည်းလူတွေတချို့ကအဲ့ဒါလေးကိုဆက်ခံပြီးတော့ကျင့်သုံးတော့အသိစိတ်ဝိညာဉ်လေးကိုအတ္တလို့ယူပြီးတော့သေလဲသေရောဒီဝိညာဉ်လေးကဒီခန္ဓာကနေထွက်ခွာသွားတယ်သေပြီး9ရက်အတွင်းဘယ်မှမသွားသေးဘူးစောင့်နေတယ်ဒီကကုသိုလ်ပြုအမျှဝေသာဓုခေါ်ပြီးမှတဏှာတဘွားကိုထွက်သွားတယ်အဲ့တော့ရုပ်ခန္ဓာမျက်မြင်ရုပ်ခန္ဓာကြီးတာပျက်စီးသွားတာဝိညာဉ်လေးကမပျက်စီးဘူးနောက်ထပ်ဖြစ်ရမယ့်ဘဝခန္ဓာတဲ့သူကဝင်ရောက်သွားတယ်ဆိုတော့ဒီဝိညာဉ်လေးဟာမြဲတယ်အတ္တဒီလိုယူကြတာနော်ကဲဒါကအတ္တအယူဆကိုပြောပြတာတကယ်တမ်းကျတော့ခန္ဓာကိုယ်မှာမြဲတဲ့ခိုင်တဲ့အတ္တဆိုတာရှိလားရှိပါဘူးဗျာမမြဲတဲ့မခိုင်တဲ့အနှစ်သာရမရှိတဲ့အနတ္တနောက်တစ်မျိုးပြောပြမယ်အဝတ္တဝတ္တနထေနာအနတ္တမိမိအလိုတော့မလိုက်တဲ့အတွက်အနတ္တတဲ့ယုံ nant ခန္ဓာသည်ကိုယ်အလိုမလိုက်တဲ့အတွက်ဘာလဲအနတ္တဒီတော့ရုပ်လဲကိုယ်အလိုမလိုက်ဘူးနာမ်လဲကိုယ်အလိုမလိုက်ဘူးတရားရှုတဲ့ယောဂီကရုပ် nant တွေကိုရှုတဲ့အခါကိုယ်သဘောအတိုင်းဖြစ်အောင်လုပ်ရမှာလားသူ့သဘောမြင်အောင်ကြည့်ရမှာလားအပြောကတော့တော်တော်ချောတယ်တကယ်လုပ်ရင်သာတလွဲကြီးတယ်ပဲဘုန်းကြီးတို့တရားပြတာတော်တော်ကြာပြီအဲ့လိုပြောလိုက်တိုင်းမှာသူ့သဘောပါဘုရားပြီးရင်ကိုလှုပ်ချင်ရလှုပ်တယ်ဘုန်းကြီးတရားစခန်းတစ်ခုမှာကလေးမလေးတယောက်တရားအထုတ်တယ်သက်20မပြည့်သေးဘူးအခုမှစအထုတ်တယ်ဘုန်းကြီးကပြင်မော်ကနေရှုပုံမှတ်ပုံပြောပေးတယ်ရှုပုံမှတ်ပုံကနေတရားစခန်းကျတော့ရှုပုံမှတ်ပုံကနေစရတယ်အဲ့ဒါကနေစပြောပေးလိုက်တော့ तू ကစရှုမှတ်တော့လူပြောသူပြောလဲသူ့မှာကြာဘူးနာဝရှိထားတော့တရားရှုမှတ်တယ်ဆိုတော့စိတ်ငြိမ်အောင်လဲထိန်းရတယ်ဒါလေးလဲသူသိထားတော့စိတ်ကိုနှာခေါင်းဝမှာငြိမ်အောင်ထားမယ်ဆိုပြီးတော့စပြီးရှုစိတ်ကမငြိမ်လွင့်တခါပြန်ပြီးတော့ထိန်းစိတ်ကမငြိမ်လွင့်စပြီးရှုကစားစိတ်ငြိမ်ဖို့ဆိုတာလွယ်ပါမလားလွယ်ပါဘူးဗျာစိတ်ကဘယ်အာယုံမှာပြောတာကောင်းတဲ့အာယုံပြင်ပအာယုံမှာပြောတာမိမိနေချအာယုံမှာပြောတာနော်တခါစဉ်းစားကြည့်ခလေးနဲ့ခလေးအမေတို့ပဲခလေးအမေနဲ့ခလေးနေတိုင်းတွေ့နေတော့အဲ့ဒီခလေးကအမေခေါ်ရင်မလိုက်ဘူးလားလိုက်လားဒီအမေမျက်နှာနဲ့ဒီခလေးနဲ့မယဉ်ဘူးလားယဉ်နေလားတစိမ့်ကသွားခေါ်လိုက်သလားအဲလက်ကုပ်လေးတီးပြီးတော့ကိုရှိလိုက်ဖို့လက်ကလေးဆန့်ပေးကြည့်ပါလားဟင်းဆိုဟိုဘက်ခေါင်းလှည့်သွားတာခလေးကမလိုက်ဘူးဘာဖြစ်လို့လဲစိမ့်နေလို့အခုတရားအာယုံဆိုတာယဉ်နှီးတဲ့အာယုံလားအစိမ့်လားစိမ့်ပါဘူးအခုမှဒါတရားမလုပ်ဘူးဆိုတာပေါ်တာအစိမ့်နဲ့နော်တကယ်တော့အပြင်ဘက်ကအာယုံ၅ပါးဟာယဉ်နေတဲ့အာယုံနော်မွေးကလေးကတွေးကြုံနေရအာယုံအဲ့ဒီအာယုံတွေကကိုယ်နဲ့ယဉ်နေတဲ့အတွက်အဲ့ဒီအာယုံတွေနဲ့နေရင်မပြောဘူးလားပြောလားအခုတရားအာယုံပေါ်စိတ်ကလေးနဲ့တင်ထားရောနေသေးလားလက်ခနဲ့ဆိုသူပျော်နေကြအာယုံစီပြန်မသွားဘူးလားကဲအဲ့တော့ကိုကဒီမှာရအောင်ရှုတယ်စိတ်ကမငြိမ်ဘူးအဲ့တော့မငြိမ်လေရုပ်ခန္ဓာကြီးကိုလည်းတောင့်ထားလိုက်တယ်စိတ်ငြိမ်အောင်လို့ဆိုပြီးတော့လက်မောင်းတွေလည်းတောင့်ထားတယ်ကိုယ်ကိုလည်းတောင့်ထားတယ်သူကနောက်ပြီးတော့စိတ်ကိုလည်းတင်းထားလိုက်တယ်စိတ်မထွက်အောင်ဆိုပြီးထိန်းလိုက်တာစိတ်ကိုလည်းထိန်းချုပ်ပြီးတော့တင်းထားလိုက်တယ်ကိုယ်ကိုလည်းတောင့်ပြီးတင်းထားလိုက်တယ်ဆိုတော့နှစ်ရက်လဲနေရောမျက်ရည်ပေါက်ကြတယ်ဘုန်းကြီးလာလျှောက်ဆိုလဲသူမလျှောက်ဘူးဘုန်းကြီးမှန်ခံမှလည်းဆိုးတယ်တခါဘုန်းကြီးကစဉ်းစားကြည့်တယ်သူတို့လူတွေကလည်းဘုန်းကြီးဆိုရင်မှန်တဲ့လူမျိုးကြီးတွေကိုထင်းနေတာနော်ဘုန်းကြီးမှန်ရင်ဘယ်နဲ့လုံးလဲဘုန်းကြီးမှန်ရင်ဘယ်နဲ့လုံးလဲမပြောဘူးလားပြောလားပြောကြပါဗျာကဲဘုန်းကြီးကမှန်တဲ့လူမျိုးလားမဟုတ်ပါဘူးဗျာဒါမျိုးဘာလူမျိုးလဲပြင်ပေးတာပါဗျာ
ဟိုတော့ဓမ္မတုဒ္ဒဆရာတော်ကြီးရှိစဉ်တော့ဆရာတော်ရဲ့တရားဟောသွားတယ်တရားဟောသွားတော့တောရက်ဒေသမှာဆရာတော်ကဓမ္မဂရိကတွေမရောက်နိုင်တဲ့နေရာငါတရားလှူသွားလှူမယ်ဆိုပြီးတော့ခက်ခက်နေရာတွေကိုတကက်တပင်းတပန်းချီချင်းသွားပြီးတော့အဲ့ဒါတရားဟောပေးတာတနေရာရောက်တော့သူတရားဟောတယ်ခလေးကလည်းတော်တော်ဆိုးတယ်အမေကရိုက်တာမှတော်တော်လေးရိုက်တယ်ခလေးကလည်းအော်ငိုတောင်းမှန်နောက်မလုပ်တော့ပါဘူးပေါ့အမျိုးမျိုးတောင်းမှန်အမေကလည်းမရဘူးရိုက်ပြီးလဲပြီးရောအားမရသေးလို့ပြောတဲ့အေးနင့်အခုငါရိုက်လို့ပြီးပြီနေ့ပြင်ကြရင်တော့လူစိုးဘိုးကြီးရှိသွားအပ်မယ်တဲ့အဲ့လိုပြောတော့ခလေးကလည်းကြောက်နေတာဟာလူစိုးဘိုးကြီးရှိအပ်မယ်ဆိုသူဒုက္ခပေါ့နောက်နေ့ကျတော့ကြောပွဲလေးနဲ့ဘုန်းကြီးရှိသွားအပ်တယ်ဘုန်းကြီးကဘာဖြစ်အေးဒါပဲနော်လူတွေတတ်မှတ်ထားတာဘုန်းကြီးဒါကြောင့်မလို့အဲ့နောက်တော့သူ့ခေါ်လာတဲ့တက္ကမကြီးကဟဲ့နင်မရဘူးလိုက်ခဲ့ဆိုဘုန်းကြီးရှိရောက်တော့ဘုန်းကြီးပြောပြတယ်ဟဲ့တရားရှုတယ်ဆိုတာရုပ်သဘောနာမ်သဘောကိုသိအောင်ကြည့်တာကိုကြီးလည်းတောင့်ထားစရာမလိုစိတ်ကိုလည်းထိမ့်ချုပ်ပြီးတင်းထားစရာမလိုဘူးတက်တောင့်တက်တာနေသားတယ်လို့လေးနေပြီးတော့ရုပ်တင်နံတွေဖြစ်ချင်တယ်လို့ဖြစ်ပါစေဖြစ်တဲ့တိုင်းလေးမြင်အောင်ကြည့်မယ်လို့အဲ့လိုနှလုံးသွင်းပြီးနေအေးအေးလေးကြည့်ကြည့်စမ်းဆိုနောက်နေ့ကျတော့ကြည်လင်းရွှင်ပြပြနဲ့အဆင်ပြေသွားပြီဗျာတဲ့နှလုံးသွင်းလေးပဲအရေးကြီးတယ်နော်မှန်ပါပါဗျာဒီအလုပ်ပေါ်မှာနှလုံးသွင်းလေးအရေးကြီးတယ်ကဲတရားအထုတ်တယ်ဆိုတော့ကိုဖြစ်ချင်းလို့ဖြစ်အောင်လုပ်တာလားသူ့သဘောမြင်အောင်ကြည့်တာလားသဘောမြင်အောင်ကြည့်တာပါဗျာရုပ်သဘောနာမ်သဘောအဲ့ဒီသူ့သဘောကိုမြင်အောင်ကြည့်တာအဲ့လိုကြည့်တဲ့အခါဘယ်လိုနှလုံးသွင်းရမလဲဖြစ်ချင်းတယ်လို့ဖြစ်ပါစေဖြစ်တဲ့အတိုင်းလေးမြင်အောင်ကြည့်မယ်နှလုံးသွင်းလေးရနော်မှန်ပါပါဗျာရုပ်တွေကလည်းသူတို့ဖြစ်ချင်းတယ်လို့မဖြစ်ဘူးလားဖြစ်လားဖြစ်တယ်ကိုဖြစ်ချင်းတယ်လို့မဖြစ်ဘူးနော်ကဲကိုကစိတ်ကတွက်လိုက်တဲ့ဒီတဏှာကြီးတထိုင်တော့မပြောင်းမှုရအောင်ကြိုးစားမယ်ဒါပေမဲ့နိုင်ဝက်လဲကြော်ရောပုံမှန်ပဲဖြစ်နေကြနေလို့ရသေးလားနေလို့မရတော့ဘူးဆိုတော့ငါကမပြင်ဘူးလို့တတ်မှတ်ထားတဲ့ဖြစ်လာပြန်ပြီးဒီနာရာကြီးကမခံတာလောက်အောင်ကိုဖြစ်လာပြန်ပြီးဒုက္ခပါပဲဆိုပြီးတော့မလုပ်လဲရပြင်လဲရတယ်အဲ့တော့စိတ်ထဲမှာကြည်တာသေးလားကိုကမပြောင်းခြင်းမပြင်ခြင်းဘူးမခံတာလို့ပြောင်းလဲရပြီဆိုတော့ကိုဖြစ်ခြင်းလို့မဖြစ်ရတော့စိတ်ထဲမှာမကြည်တာဘူးအဲ့ဒါတရားသဘောနှလုံးမသွင်းတတ်လို့နော်ယုံ nant ဆိုတာကိုယ့်သဘောအတိုင်းမဖြစ်ဘူးတဲ့သူဖြစ်ခြင်းတယ်လို့ဖြစ်မှာကိုကမနာခြင်းလဲနာမှာပဲကိုကကဲစိတ်ကလေးနှာသီးပြားမှာနေဆိုပြီးတော့ထားတယ်ဘယ်လောက်ကြာနေလဲ9မိနစ်တောင်မရဘူးလားရပါတယ်ဗျာမကြည့်ကြနဲ့နော်9မိနစ်ရမယ်မထင်နဲ့နော်တစ်ဆက်တည်းဘယ်အာယုံမှမသွားပဲနဲ့ဒီအာယုံမှာတသားတဲ့ငြိမ်တည်နေတဲ့9မိနစ်ရဖို့မလွယ်ဘူးအဲ့ဒီ9မိနစ်ရရင်တော့တော်တော်အေးချမ်းတယ်နော်ဝေဝမ်းတည်တာကိုပြောတာမဟုတ်ဘူးနော်တကယ်ကိုရှင်းရှင်းလင်းလင်းအေးငြိမ်ပြီးတော့သူ့အလုပ်ကလေးနဲ့သူတည်သွားတာအဲ့တော့စိတ်ကိုနှာသီးပြားမှနေဆိုပြီးတော့ကိုထားဝစိတ်ကနေလားအဲ့တော့ကိုကဖြစ်စေချင်တာကစိတ်ကလည်းငြိမ်မှခန္ဓာကိုယ်လည်းမနာမကျင်မကြိုက်မခဲပဲနဲ့တဏှာကြီးလုံးတက်တောင့်တက်တာရှိကိုကအထုတ်ချင်တာကအဲ့ဒီလိုရုပ်တဲ့နံတွေကကိုဖြစ်ချင်တယ်လို့မဖြစ်ဘူးခန္ဓာကိုယ်ရဲ့လည်းကိုဖြစ်ချင်တယ်လို့မရစိတ်ကလည်းကိုထားတယ်လို့မနေသူသွားခြင်းရသွားဆိုတော့တဲခက်တာပဲငါတော့လာမိတာမှားပြီးတင်တဲ့အမျိုးမျိုးပုံစိတ်ဓာတ်တွေကြတခါတလေလဲကိုလောက်တယ်လို့မဖြစ်တော့ဒေါသတွေထွက်စိတ်တွေကတင်းကျပ်ပြီးတော့ပြန်လာကောင်းမလားတရားလဲဆုံးစီးပွားလဲဆုံးနှမျိုးတော့အဆုံးမခံနိုင်ဘူးဒီမှာတရားမရတဲ့အတူတူအိမ်ပြန်ဘာလုပ်မှလဲစီးပွားရှာမယ်အဲ့ဒီလိုစိတ်ကူးပေါက်တာတွေရောမရှိဘူးလားရှိတယ်အဲ့ဒါနှလုံးသွင်းတတ်လို့လားနှလုံးမသွင်းတတ်လို့လားအနတ္တကိုနှလုံးသွင်းတတ်ရမှာနော်ယုံ nant ဓမ္မသင်္ခါရတရားတွေဆိုတာအတ္တလားအနတ္တလားအနတ္တဆိုတာငါသဘောပြောတာလားသူ့သဘောပြောတာလားနာအတ္တငါမဟုတ်ဘူးတဲ့ငါသဘောလည်းမဟုတ်ဘူးသူ့သဘောအတိုင်းသူဖြစ်ခြင်းလို့ဖြစ်နေမှာအဲ့ဒါကိုတရားရှုတဲ့ယောဂီကသူဖြစ်နေတဲ့အတိုင်းလေးမြင်အောင်ကြည့်ရတာပင်ပန်းသေးလားအဲ့ဒီလိုမကြည့်တတ်ရင်ပင်ပန်းတယ်နော်ကိုဖြစ်ခြင်းလို့ဖြစ်အောင်လုပ်လေမဖြစ်လေတခါတည်းချွေးပြန်လေမရအောင်လုပ်မယ်ဆိုလုပ်လေမဖြစ်လေချွေးပြန်လေပင်ပန်းလေကြာလာတော့စိတ်တွေညစ်စိတ်ဓာတ်တွေကြအာမထုတ်ချင်တော့အဲ့ဒါတရားပေါ်မှာနှလုံးမသွင်းတတ်လို့တကယ်တမ်းကျတော့တရားဆိုတာကိုဖြစ်ချင်တယ်လို့ဖြစ်အောင်လုပ်ယူနေတာမဟုတ်ဘူးဖြစ်နေတဲ့သူ့သဘောကိုမြင်အောင်ကြည့်တာအနတ္တသဘောနော်အဲ့ဒီအနတ္တသဘောကို
နှလုံးသွင်းတတ်တယ်ဆိုရင်ရှုရင်းပွားရင်းအထုတ်ရင်းနဲ့ပင်မသလားအေးချမ်းလားဒါကဘုန်းကြီးတို့လည်းငယ်စဉ်တုန်းကတရားဓမ္မအထုတ်ရတာပဲအဲ့လိုအထုတ်တော့ဘုန်းကြီးတို့လည်းဒီတိုင်းပဲတွေ့ကြုံခဲ့ရတာကိုလှုပ်တယ်လို့မဖြစ်လို့ကတော့ဘာပဲဖြစ်ဖြစ်နင်လားဟဲ့ငါလားဟဲ့ဆိုလှုပ်တခါတလေတရားပြဆရာရှိသွားမလျှောက်ဘူးကိုစိတ်ထင်နေတဲ့ကိုရအောင်ဆိုပြီးတော့ဘယ်လို့မှမရတော့မှလက်မိုင်ချစိတ်ဓာတ်တွေကြာပြီးသွားလျှောက်တော့ဟိုကပြောပြလိုက်တယ်ဟဲ့ကိုရင်ဝင်းနဲ့အထုတ်တာကိုဟဲ့ကိုရင်ရဲ့တရားအထုတ်တယ်ဆိုတာကိုလှုပ်ချင်တယ်လို့လှုပ်တာမဟုတ်ဘူးဟဲ့သူ့သဘောမြင်အောင်ကြည့်တာသူတို့ဖြစ်ချင်တယ်လို့ဖြစ်ပါစေနင်ကအသာလေးထိုင်ကြည့်အောင်ပဲဆိုအဲ့တော့မှတခါတည်းစိတ်ကိုအေးပြီးတော့အဆင်ပြေသွားတာနှလုံးသွင်းတာလေးတစ်ခုတည်းတော်တော်ဒုက္ခပေးတယ်နော်အဲ့တော့တရားအထုတ်လို့ရှိရင်ယုံ nant တွေကိုကိုယ်အလိုလိုက်ခိုင်းရမှာလားသူ့သဘောမြင်အောင်ကြည့်ရမှာလားသဘောမြင်အောင်ကြည့်ရမှာပါဗျာအတ္တနတ္တကွဲကြသေးချာနောက်နံပါတ်3ကဘာလဲယုံ nant ကိစ္စယုံ nant ကိစ္စတဲ့ကိစ္စဆိုတာအလုတ်ကိုပြောတာယုတ်ရဲ့အလုတ်နံရဲ့အလုတ်နားလည်ရမယ်တဲ့ယုတ်အလုတ်ကဖောက်ပြန်တဲ့အလုတ်ယုတ်အလုတ်ကဘာလဲဖောက်ပြန်တဲ့အလုတ်အဲ့ဒါသူ့အလုတ်ပဲနော်သူ့အလုတ်သူမလုတ်ဘူးလားလုတ်မှာလားနံရဲ့အလုတ်ကသိတဲ့အလုတ်နံရဲ့အလုတ်ကသိတဲ့အလုတ်သိတာမှညွတ်ပြီးသိတာတဲ့ခုနလင်္ကာလေးမှတ်မိသေးတယ်နော်မှတ်မိတယ်လို့နောက်ကတန်ရောင်မလိုက်နဲ့ပြန်ဆိုခိုင်းကြည့်တယောက်မှမရဘူးပြန်လိုက်ဆိုကဘာကုံလုံးကျင်းချုံသောခါယုံ nant ကိုထားတခြားမပံတိတ္တညွတ်တခေါ်မနန္တာမတိတယုံမဖောက်ပြန်တာတိတ္တညွတ်တခေါ်မနန္တာတဲ့တိတ္တတဲ့သဘောညွတ်တတဲ့သဘောသည်နန္တရားတဲ့ညွတ်တယ်ဆိုတာဘာလောက်တာလဲအာယုံပြုတ်တာညွတ်တယ်ဆိုတာဘာလဲပန်းလေးတပွင့်ကိုနဲ့အလှမ်းမမီတဲ့နေရာမှာရှိတော့ဂျိတ်ကလေးနဲ့လှမ်းပြီးကိုနေရာရောက်အောင်ညွတ်ကိုင်းလာအောင်မဆွဲဘူးလားဆွဲလားကိုနေရာရောက်တော့ကိုခူးယူတာပေါ့အဲ့ဒီလိုမိမိလိုချင်တဲ့နေရာရောက်အောင်ဆွဲယူတယ်လို့ပဲအာယုံပေါ်ကိုစိတ်ကလေးကလှမ်းအာယုံပြုတ်နေတာကိုဗာလဲညွတ်တယ်ဆိုပါတော့နှာသီးပြားထွက်လေဝင်လေတိုးသဘောလေးကိုယုတ်လို့ရှုနေတဲ့ယောဂီကအထိုင်ကြလို့ဒုက္ခနာလာတော့စိတ်ကနှာသီးပြားမှာမရှိတော့ဘယ်ရောက်သွားဒူးရောက်သွားတယ်စိတ်ရဲ့မူလနေရာကဘယ်နေရာလဲနှာသီးပြားဟောလှုပ်ပြီးရှုနေတာကိုပြောတာနော်အဲ့ဒါကမူလနေရာကဟရိယဝတ္ထုလို့ခေါ်တဲ့နှလုံးသွေးအိတ်နော်နှလုံးသွေးအိတ်မှာဟရိယဝတ္ထုအကြီးရုပ်ကလေးရှိတယ်စိတ်တည်စရာနော်အဲ့ဒီကနေကိုကနှာသီးပြားအာယုံပြုတော့စိတ်ကလေးကနှာသီးပြားကိုအာယုံရောက်သွားတယ်နှာသီးပြားမှာဝင်လေထွက်လေတိုးတာလေးမသိဘူးလားသိလားကဲကိုကဒူးလှမ်းအာယုံပြုလိုက်တော့ဒူးနာတာလေးမတွေ့ဘူးလားအဲ့ဒီညွတ်တဲ့သဘောကိုရှုလို့သေးသေးချာချာမြင်ပြီးဆိုရင်တချို့ယောဂီတွေဥပမာလေးနဲ့ရှောက်ပြတဲ့အရှင်ဘုရားနံရံကိုပိကေလေးနဲ့လှမ်းပစ်တယ်လို့ပဲဟောဒီရင်ထဲကနေစိတ်ကလေးကထွက်သွားပြီးတော့တောက်ခနဲ့ဆိုသိရမှအာယုံပေါ်မှာကတ်ပြီးတော့သိသွားတယ်လို့ပဲဗျာတဲ့တချို့ကလည်းပြောတဲ့နံရံကိုလက်ညှိုးလေးနဲ့တစ်ချက်ပြီးတစ်ချက်လှမ်းထောက်နေတယ်လို့ပဲဝင်လေတစ်ချက်တိုးတယ်ရုပ်လို့တစ်ချက်ရှုရင်ရင်ထဲကစိတ်ကလေးထွက်လာပြီးနှာခေါင်းဝတိုးသဘောအာယုံလေးကိုတောက်ခနဲ့ဆိုထိပြီးတော့သိသွားတယ်လို့ပဲနောက်တစ်ခါတိုးလာပြန်နောက်တစ်သိလာပြန်အဲ့ဒါရင်ထဲကထွက်လာပြီးတော့လှမ်းပြီးလက်ညှိုးလေးနဲ့ထောက်သိတယ်လို့ပဲတဲ့အဲ့ဒီလိုလှမ်းအာယုံပြုတ်တဲ့သဘောလေးကိုတွေ့တယ်ဆိုတာညွတ်တာဗာလဲညွတ်တာနမနလက္ခဏာနာမန်နဲ့နာရဲ့လက္ခဏာကညွတ်တာအဲ့တော့ညွတ်ပြီးတော့သိတယ်ဆိုတာအာယုံပြုတ်ပြီးသိတာအဲ့တော့နာရဲ့အလုတ်ကဘာအလုတ်သိတဲ့အလုတ်ရုပ်ရဲ့အလုတ်ကဖောက်ပြန်တဲ့အလုတ်တဲ့တရားရှုတဲ့ယောဂီဓမ္မထုတဆရာတော်ဘုရားကြီးပြောတဲ့အပြောလေးနဲ့ဘုန်းကြီးပြောပြမယ်လူနှစ်ယောက်ယံဖြစ်နေတာကိုဘေးကလက်ပိုက်ကြည့်တယ်လို့ပဲတဲ့တရားရှုတာလူနှစ်ယောက်ယံဖြစ်နေတာကိုဘေးကလက်ပိုက်ကြည့်တယ်လို့ပဲတဲ့လူနှစ်ယောက်ယံဖြစ်တော့ယံဖြစ်တဲ့လူကထိုးကြိတ်နေတော့မပင်မလားပင်မလားတယောက်ကထိုးတယောက်ကခံရနာမခံနိုင်လို့နောက်တစ်ခါပြန်ချဟိုဘက်တယောက်နာသွားပြန်အဲ့ဒီလူကပြန်ချဟိုတယောက်နာသွားပြန်အဲ့ဒီလူနှစ်ယောက်ချတာကိုဘေးနာကနေလက်ပိုက်ကြည့်နေတဲ့လူကဘာဖြစ်လဲဘာမှမဖြစ်ဘူးဟိုမှာသာနာကျင်နေတဲ့သူကဘာမှမဖြစ်ဘူး
ဒါမြစ်တို့နှစ်ယောက်ချနေတာရောမတွေ့ဘူးလားတွေ့လားအခုတရားရှုတယ်ဆိုတာရုပ်ကလည်းသူ့လို့သူ့လို့မယ်နာမ်ကလည်းသူ့လို့အဲ့ဒါကိုကအตาလေးငုတ်တုတ်ထိုင်ကြည့်နေရမှာတဲ့အဲ့ဒီထဲမှာကိုပါရမလားမပါဘူးလားရုပ်ကလည်းသူ့လို့သူ့လို့မှာမဖောက်ပြန်ပါနဲ့လို့တားလို့ရလားရုပ်လို့ကပါလေဖောက်ပြန်တာသူ့လို့သူ့လို့နေမှာပဲနော်တမျိုးပြီးတမျိုးတရားအထုတ်တဲ့ကနှာသီးပြားကနေမူတည်ပြီးတော့ဘုန်းကြီးတို့ပြောလို့ရှိပါတယ်ရှုတဲ့ရှုမှတ်မှုကိုပြောပြတဲ့မနေ့ပြင်ကြလို့ရှိရင်ရှုပုံလေးကိုဘုန်းကြီးတို့ပြောပြပါမယ်ဒီနေ့ကရှုပုံကိုမပြောသေးဘူးသိထားရင်အကျိုးများမယ်ဒီအချက်၄ချက်ကိုဒီနေ့ပြောတာအဲ့တော့ရှုတဲ့မှတ်တဲ့အထုတ်တဲ့နေရာမှာရုပ်တရားကိုရှုတဲ့နာမ်တရားကိုရှုတဲ့အရှုခံကဘာနဲ့ပါရုပ်နဲ့နာမ်အဲ့ဒီရုပ်နဲ့နာမ်ဟာသူ့အလုပ်သူ့လုပ်နေကြတာမဖြစ်ပါနဲ့မလုပ်ပါနဲ့လို့တားလို့မရဘူးရုပ်တရားကဖောက်ပြန်တဲ့အလုပ်မလုပ်ဘူးလားလုပ်လားနာမ်တရားကသိတဲ့အလုပ်မလုပ်ဘူးလားအဲ့ဒီဖောက်ပြန်နေတာတွေကိုနာမ်ကမသိနဲ့တားကြည့်စမ်းရလားဒီဘက်ကနာရာကြီးမသိနဲ့ထွက်လေဝင်လေပဲသိပါနာရာကြီးသိရင်မခံတာလို့ထွက်လေဝင်လေသိတာကတက်တာတယ်ဒါကြောင့်နာရာမသိပါနဲ့တားလို့မရအောင်သူကဖောက်ပြန်တဲ့လောက်ကိုနာမ်ကလိုက်ပြီးတော့သိနေမှာပဲတဲ့ဒီတော့တရားရှုတဲ့ယောဂီကသူ့အလုပ်သူ့လုပ်နေတဲ့ရုပ်နဲ့နာမ်ကိုအသာလေးဘေးကကြည့်တယ်လို့ကြည့်လိုက်ပါတဲ့နော်ဒါတရားရှုတာနော်သူ့အလုပ်သူ့လုပ်နေတဲ့ရုပ်နဲ့နာမ်ကိုအသာလေးဘေးကကြည့်တယ်လို့ကြည့်လိုက်ပါဩရုပ်ဖောက်ပြန်နေတယ်ရုပ်တရားတွေဖောက်ပြန်နေတယ်ဒါသူ့အလုပ်သူ့လုပ်နေတာနန္တရားကသိနေတဲ့သိရင်းနဲ့ခံစားရတာတွေတွဲပြီးမပါဘူးလားနာလိုက်တာမသက်သာဘူးဒါခံစားရတာတွေနော်အဲ့ဒီခံစားရတာတွေကသိရင်းနဲ့တွဲပါလာတာနော်သိတယ်ဆိုတာစိတ်ခံစားတယ်ဆိုတာစေတသိက်စိတ်နဲ့တွဲပါလာတာသူ့ကိုလည်းနာမ်လို့ပဲခေါ်တယ်နော်ကဲဒီတော့အဲ့ဒီသိတဲ့ခံစားတဲ့သဘောတရားတွေလည်းမသိပါနဲ့မခံစားပါနဲ့လို့တားမြစ်လို့မရဘူးဒီတော့ရုပ်ကလည်းသူ့လို့သူ့လို့ပဲဖောက်ပြန်မယ်နာမ်ကလည်းသူ့လို့သူ့လို့ပဲသိမယ်ခံစားမယ်အဲ့ဒါတွေကိုကိုကအသာလေးပဲသူ့လို့သူ့လို့နေပါလားလို့မြင်အောင်ကြည့်လိုက်ရင်သူတို့တော့နာနေမယ်ကိုကမနာဘူးနော်ဒါကြောင့်တရားရှုပွားအားထုတ်တဲ့အခါမှာဆရာတော်ကြီးပြောတဲ့လူနေချမ်းသာဉာဏ်မြင်ဆင်းရဲလူနေချမ်းသာဉာဏ်မြင်ဆင်းရဲမှတ်ထားနော်လူနှစ်ယောက်ထိုးကြိတ်နေတာဘေးကကြည့်တော့ကြီးနေတဲ့လူကမချမ်းသာဘူးလားဟိုဖြစ်နေတဲ့လူနှစ်ယောက်ကတော့ဆင်းရဲနေတယ်အဲ့လိုပဲမြင်တဲ့ဉာဏ်ထဲမှာတော့သူတို့ယုံ nant တို့ရဲ့ဖြစ်ပြနေတဲ့သဘောကဆင်းရဲအဲ့ဆင်းရဲကကိုယ်စီကိုပါလားကိုယ်စီကိုမပန်ဘူးကိုကလူနေနော်လူနေရတော့ဘာဖြစ်နေလဲချမ်းသာနေတဲ့တက်တောင့်တက်တာပဲဩသူတို့တွေဒီလိုဖြစ်နေကြတယ်ဖောက်ပြန်မှုတွေပြင်းထန်လာတော့လေဩယုတ်ကဒီဖောက်ပြန်တဲ့အလုပ်လုပ်တာသူ့အလုပ်သူလုပ်တာပဲနာမ်ကလည်းအဲ့ဒါကိုသိတယ်မသိနဲ့လို့တားလို့မရဘူးသူ့အလုပ်သူလုပ်နေတာပဲကဲသူ့အလုပ်သူလုပ်တဲ့ယုတ်တဲ့နာမ်ကိုအသာလေးကြည့်ုံပဲလို့ဒီလိုနှလုံးသွင်းပြီးကြည့်လိုက်လို့ရှိရင်ယုတ်နံနဲ့ငါနဲ့မကွဲဘူးလားကွဲသွားလားယုတ်နံကယုတ်နံပဲကိုကအဲ့ဒါကိုကြည့်နေတာဖြစ်တဲ့အတွက်ကိုနဲ့ဆိုင်သေးတာမဆိုင်ရင်သူတို့ဖြစ်နေတာဘေးကလက်ပိုက်ကြည့်နေတဲ့လူလိုပဲတဲ့နော်ရှုရတာမသက်သာဘူးလားဒါကတရားအားထုတ်ရင်းနဲ့နှလုံးသွင်းတတ်ဖို့ပြောပြတာနော်တကယ်တမ်းအားထုတ်တဲ့အခါကျတော့တော်တော်များများဟာဝိပဿနာအားထုတ်တတ်ကြပါတယ်အားထုတ်ဖူးကြပါတယ်အားထုတ်ရင်းနဲ့တွေ့ကြုံလာတဲ့အခက်အခဲတွေတချို့လဲကြောက်လို့ဆရာသမားကိုပြောမပြဘူးပြောမပြရင်ဆရာသမားကပြင်ပေးလို့မရဘူးနော်ပြင်ပေးလို့မရရင်ကိုယ်အထင်နဲ့ကိုယ်သွားနေလို့ရှိရင်မှန်ဖို့နဲ့မှားဖို့ဘယ်ဘက်ကများမှားဖို့ကများတယ်အဲ့တော့မလျှောက်ရဲတာလေးတွေနောက်အေးဆေးဆေးတွေ့မှအားထုတ်တော့ဗျာတပည့်တော်တို့လျှောက်ချင်တာဖုံဖုံကိုလန့်နေတာနဲ့ဆိုဘုန်းကြီးကပဲသူတို့ဘာတွေများချင်းချောက်ထားတယ်မသိဘူးဖုံဖုံလန့်နေတာနဲ့မလျှောက်ရဲဘူးဗျာအခုမှအေးဆေးဆေးလျှောက်ရတယ်နောင်တွေ့တဲ့ခါကျမှအဲ့လိုလျှောက်တော့နောက်တော်တော်များများဝိပဿနာအားထုတ်တဲ့တရားဓမ္မတွေလည်းဘုန်းကြီးတို့နဲ့တွေ့ကြုံတဲ့အခါဘုန်းကြီးကတီထောင်တော့ပရိယတ္တိစာသင်တိုက်လောက်တော့စာချတရားဟောတရားပြအဲ့ဒါသူတို့ကသိထားတော့ရှုပွားအထောက်မှုနဲ့ပတ်သက်လို့တော်တော်များများလာမေးကြတယ်တပည့်တို့မလုတ်တတ်လို့ဗျာမရှုတတ်လို့ဗျာဘုန်းကြီးအလုတ်ပေးဟောထားတဲ့တရားတွေတော်တော်များများသူတို့ကိုပေးလိုက်ရတယ်
ပြီးတော့မရှင်းလို့ရှိရင်လာလျှောက်ပါတကယ်လည်းလာလျှောက်ကြတယ်နောက်တော့ဘုန်းကြီးနှလုံးသွင်းကြည့်တယ်အေးဒါတွေမှာလူတွေမှာတချို့တော်တော်များများအခက်ခဲကြုံနေတာလေးတွေရှိနေတယ်အဲ့ဒါလေးတွေတတ်နိုင်သမျှပြေလည်သွားအောင်ဟောပေးရရင်ကောင်းမယ်လို့စိတ်ထဲမှာဖြစ်လို့ဒီတရားကိုဟောတာနော်မှန်ပါပါဗျာရှုရင်ပွားရင်နဲ့တွေ့ကြုံလာနိုင်တဲ့အခက်ခဲတွေအလုတ်ပေးတရားဖြစ်တဲ့အတွက်ရှုတတ်ဖို့လည်းပြောရတယ်ရှုရင်းနဲ့ဖြစ်ပေါ်လာတဲ့အခက်ခဲတွေကိုပြုပြင်တတ်အောင်လည်းပြောရတယ်နော်အဲ့ဒါကိုတညတစ်မျိုးတညတစ်မျိုးဘုန်းကြီးအာယုံပြုပြီးဟောသွားဖို့စောစောတည်းကတရားအလှလှူမယ်ရိုးရိုးတရားတွေလည်းဘုန်းကြီးတို့ဟောပါတယ်ဝိပဿနာတရားတေးသေးချာချာလေးဟောကျင်တဲ့ဆန္ဒပေါ်လာတာကအဲ့ဒါကြောင့်ဘုန်းကြီးရှိလမ်းမေးတဲ့လူဆိုတာကလည်းမပြေလည်လို့အခက်ခဲရှိတဲ့ရှုရင်ပွားရင်နဲ့ကိုယ်ရိုးကံရဖြစ်နေလို့လာလျှောက်ကြတာအဲ့ဒီလူတွေရဲ့လျှောက်ထားတဲ့စကားကိုကြည့်ပြီးတော့သိတဲ့သိတတ်တဲ့ဒီချက်လေးတွေတချို့များသိသွားကြရင်သူတို့အခက်ခဲလေးတွေပြေလည်သွားလိမ့်မယ်ငါဟောပေးမယ်လို့စိတ်ကအာယုံဖြစ်ပြီးတော့ဒီတရားကိုဟောပြတာကဲ၃ချက်ရှိသွားပြီနော်နံပါတ်၄ကကြောင်းမကျိုးလာကြောင်းကျိုးဆက်တဘာဝလည်းသိထားရမယ်တဲ့တရားရှုတဲ့ယောဂီနော်အခုရထားတဲ့ခန္ဓာကြီးသည်အကြောင်းခန္ဓာလားအကျိုးခန္ဓာလားအတိတ်ကပြုခဲ့တဲ့အကြောင်းကြောင့်ရတယ်ဘာအကြောင်းကြောင့်ရတာအတိတ်တုန်းကပဋိစ္စသမုပ္ပါဒေသနာတော်လှမ်းအာယုံပြုကြည့်ရင်အဝိဇ္ဇာနဲ့သင်္ခါရမသိလို့လှုပ်တယ်ဘာဖြစ်လို့လှုပ်ခဲ့တာအဲ့ဒီကြားထဲမှာတခုခုမြန်ကြံနေအောင်မလားစဉ်းစားကြည့်စမ်းမသိလို့လှုပ်တဲ့အဝိဇ္ဇာပစ္စယသင်္ခါရလှုပ်လာတော့မရဘူးလားရလားဝိညာဏယုတ်တလယနာဖတ်တဝေဒနာခန္ဓာ၅ပါးရလာတယ်နော်အခုရတဲ့ခန္ဓာ၅ပါးနော်အဲ့တော့ခန္ဓာ၅ပါးသည်အကျိုးတရားရှေးကလှုပ်ခဲ့တဲ့အဝိဇ္ဇာသင်္ခါရကအကြောင်းတရားမသိလို့လှုပ်တယ်ဘာဖြစ်လို့လှုပ်တာဘာလို့မသိတာဒုက္ခသစ္စာမသိတာမသိလို့လှုပ်တယ်လှုပ်ရင်ရလာမှာကခန္ဓာအဲ့ဒီခန္ဓာကြီးကဒုက္ခသစ္စာလို့မသိလို့လှုပ်တာနော်ဒုက္ခမှမသိတော့လိုချင်တယ်ဒုက္ခမှမသိတော့တဏှာမပါဘူးလားပါလားမသိတော့လိုချင်တယ်လိုချင်တော့ရအောင်လှုပ်တဲ့သင်္ခါရနော်ရအောင်လှုပ်တော့ရလာပြီခန္ဓာ၅ပါးမရဘူးလားရလားရပြီအဲ့ဒီခန္ဓာ၅ပါးပါသစ္စာဒုက္ခသစ္စာအကြောင်းတရားလားအကျိုးတရားလားရှေးကလောက်ခဲ့တဲ့အဝိဇ္ဇာတဏှာသင်္ခါရကအကြောင်းတရားအခုရတဲ့ခန္ဓာ၅ပါးကဒါဆိုရင်အခုတရားနာပရိသတ်တွေမျက်နှာချင်းဆိုင်ထိုင်ကြည့်တယောက်နဲ့တယောက်တူသလားတူပါဘူးဘာမတူလို့အကြောင်းမတူလို့အကျိုးမတူတာနော်ရုပ်ချောမချောလည်းမတူဘူးဉာဏ်ကောင်းမကောင်းလည်းမတူဘူးချမ်းသာဆင်းရဲလည်းမတူပါဘူးအဲ့လိုမတူတာဘာမတူလို့အကြောင်းမတူလို့အကျိုးမတူတာအကျိုးပေးမတူတာကိုကြည့်လိုက်ရင်ရှေးကအကြောင်းရှိတယ်လို့လက်မခံဘူးလားလက်ခံလားအကြောင်းမတူခဲ့လို့အကျိုးမတူတာတဲ့ကဲဒီဘဝမှာရောအလကားနေလားအကြောင်းတွေလုံနေကြလားတဏှာဥပါဒံကာမဘဝလိုချင်တယ်ဆိုတာဘာလဲတဏှာလိုချင်ပြီးတော့ဒီတိုင်းနေလားရမှဖြစ်မယ်ဆိုတဲ့ဥပါဒံတွေပေါ်လာလိုချင်ကံမြဆိုတာတဏှာနော်လိုချင်ကံမြနဲ့လူကငြိမ့်နေလို့ရသေးတယ်နော်မရမနေနိုင်တော့ဘူးဆိုရင်ဗာလဲဥပါဒံငြိမ့်လို့ရသေးလားground ကြိုက်မဖြုတ်စတတ်အလုတ်လို့တော့မရမနေနိုင်တော့တာကိုနော်ကဲအဲ့လိုဥပါဒံကမရမနေနိုင်တော့ရအောင်လောက်ရပြီဗာလဲကမ္မဘဝကဲဂျာတဲ့ကဥပါဒံဟာတဏှာအကြီးစားကိုပြောတာဖြစ်တဲ့အတွက်တဏှာနဲ့ကမ္မဘဝနဲ့တွဲလိုက်ရင်လိုချင်လို့လုပ်တယ်ဒါပဲနော်ဘာဖြစ်လို့လုပ်တာဟောတော့ကမသိလို့လုပ်တယ်အခုလိုချင်လို့လုပ်တယ်မလိုချင်ပဲလုပ်တာပါသေးလားလိုချင်လို့လုပ်တယ်လိုချင်တာကတဏှာလုပ်တာကကမ္မဘဝကဲလုပ်တော့နောက်အခါရလာမယ်ဇာတိဇရာမရဏခန္ဓာ၅ပါးမရဘူးလဲရတယ်ဒါဆိုရင်အတိတ်ကပြုခဲ့တဲ့အကြောင်းတွေကြောင့်ယခုအကျိုးခန္ဓာရတယ်
ယခုဘုံကပြုတဲ့အကြောင်းတွေကြောင့်နောင်မှာအကျိုးခန္ဓာရအောင်မယ်တန်တရာလဲတဲ့ဆိုတာကြောင်းကျိုးဆက်လဲနေတာဘာတွေလဲနေတာကြောင်းကျိုးဆက်လဲနေတာအဲ့လိုဘဝတန်တရာကိုအကြံပြင်းဒီလိုကြည့်ပြီးတော့ကဲယုတ်နံခန္ဓာကိုလည်းကြည့်လိုက်တော့မိမိတို့ခန္ဓာဟာယုတ်တရားနဲ့နံတရားအဲယုတ်နံနှစ်ပါးကိုပဲငါပဲသူပဲယောက်ျားမိန်းမပုဂ္ဂိုလ်တ attva ခလေးလူကြီးဖုံကြီးလူခေါ်ထားတာနော်ကဲဒီယုတ်နံနှစ်ပါးသည်အကြောင်းအကျိုးမဆက်ဘူးလားဆက်လားဆက်နေပါလေဗျာအခုယောဂီတို့နားမှာအတန်ကြားလားကြားပါတယ်ဗျာကြားတယ်ဘုန်းကြီးအတန်နဲ့ယောဂီတို့နားအကြည့်နဲ့ဆုံလိုက်တယ်ရုပ်နှစ်ခုဆုံတာနော်မှန်ပါပါရုပ်နှစ်ခုဆုံတော့ကြားသိစိတ်ကလေးပေါ်လာတယ်မပေါ်ဘူးလားပေါ်လာပေါ်ပါတယ်ဗျာရုပ်ကြောင့်နာမ်နေဖြစ်တာဘာကြောင့်ဘာတွေဖြစ်တာရုပ်ကြောင့်နာမ်နေဖြစ်တာရုပ်ကြောင့်နာမ်နေဖြစ်တာကဲယောဂီတို့မှာစားကျင်တဲ့စိတ်ကလေးပေါ်လာတတ်တယ်နော်စားကျင်တဲ့စိတ်ကလေးပေါ်လာတော့အငြိမ့်နေလားစားလားစားပါပါစားတော့ရှားပေါ်မှာအရသာရုပ်တွေမဖြစ်ဘူးလားဖြစ်လားစားကျင်တဲ့စိတ်ကအကြောင်းနံတရားနော်စားလိုက်တော့ရှားပေါ်ပေါ်လာတဲ့အရသာကအကျိုးရုပ်တရားဒါမြင့်နံကြောင့်လဲရုပ်တွေဖြစ်တယ်ရုပ်ကြောင့်လဲနံတွေဖြစ်တယ်ရုပ်နံတွေကကြောင်းကျိုးမဆက်ဘူးလားဆက်နေလားအဲ့ဒါကြောင့်ရုပ်နံအကြောင်းအကျိုးအဲ့ဒါကိုလည်းသိထားရမယ်တဲ့နော်တရားရှုပွားတဲ့ယောဂီကကြောင်းကျိုးဆက်တဘာဝလည်းသိထားမှဒါတွေကိုသိထားလို့ရှိရင်ရှုမှတ်တဲ့အခါမှာအများကြီးအဆင်ပြေတယ်နော်သိမထားရင်ရှုလို့မရဘူးလို့ပြောတာမဟုတ်ဘူးနော်သိထားရင်ပို့ပြီးတော့အဆင်ပြေလို့ကြိုတင်သိထားတဲ့အချက်တွေဘယ်နှချက်လဲနံပါတ်1ပညာနဲ့ပရမတ်နံပါတ်2အတ္တနဲ့အနတ္တနံပါတ်3ယုံနံကိစ္စနံပါတ်4ကြောင်းကျိုးအဲ့ဒီ4မျိုးကိုသိရင်ရှုရတာအဆင်ပြေတယ်တဲ့နော်အဲ့တော့ဓမ္မဆိုတာယုံနဲ့နံအနုဆိုတာထက္ခထက္ခပတ္တနာဆိုတာကြည်တာ3ခုတွဲတော့ယုံနဲ့နံကိုထက္ခထက္ခကြည်နေတာသည်ဓမ္မာနုပတနာအရှုခံကယုံနဲ့နံနော်အဲယုံနံတွေကိုပဲထက္ခထက္ခကြည်နေတယ်တချို့ယောဂီကနားမလဲတော့အရှင်ဘုရားဒါပြီးရင်ဘာဆက်ရှုရမလဲမေးတယ်ဘုန်းကြီးဘယ်လိုဖြေရမလဲအရှုခံကဘာနဲ့ပါယုံနဲ့ရဘာတွေပြောင်းရှုအောင်မလဲဘာမှပြောင်းစရာမလိုဘူးနော်တခါလာလဲယုံနဲ့နံတခါလာလဲယုံနဲ့နံပဲယုံနံကလွဲရင်ရှုစရာမရှိဘူးယုတ်ကိုရှုရင်ရှုမရှုရင်နံကိုရှုရင်ရှုမရှုရင်အဲ့ဒါဓမ္မနုပဒနာပဲနော်ယုတ်ရောနံရောနှစ်ခုလုံးအကျုံးဝင်တယ်ကာယ ानु ပဒနာဆိုတာယုတ်သက်တဲ့ကမ္မထံဝေဒနာ ानु ပဒနာစိတ်တ ानु ပဒနာကနံသက်တဲ့ကမ္မထံဓမ္မ ानु ပဒနာကယုတ်နံတွဲတဲ့ကမ္မထံနော်အဲ့တော့ယုတ်ပေါ်ရင်ယုတ်ရှုနံပေါ်ရင်နံရှုယုတ်ထင်ရှားယုတ်ရှုနံထင်ရှားနံရှုကဲအဲ့ဒီလိုရှုတဲ့အခါမှာသူ့သဘောကြည့်တယ်ဆိုတာလေးလည်းနှလုံးသွင်းတတ်ဖို့နော်သူ့လုံနေတာကိုကအသာကြည့်နေရတယ်ဆိုတဲ့ပုံစံနဲ့လည်းကြည့်တတ်ဖို့နော်နောက်မိမိရှုနေတဲ့အာယုံကလောက်တာကဝိပဿနာထင်နေတဲ့အာယုံကပညာကြီးဖြစ်ခဲ့မယ်ဆိုရင်ဝိပဿနာဉာဏ်မဖြစ်နိုင်လို့ပရမတ်ရောက်အောင်အာယုံပြုရှုတတ်ဖို့နော်ဖြတ်ကနေအာယုံပြုလို့ပညာပုံစံကြီးမြင်တော်လည်းပဲအဲ့ဒီနေရာမှာတန့်မနေနဲ့ပရမတ်သဘောရောက်အောင်သေချာအာယုံပြုရတယ်နော်ပရမတ်သဘောရောက်အောင်သေချာအာယုံပြုလို့ပရမတ်သဘောကိုမြင်ရင်ဝိပဿနာဉာဏ်လည်းဝင်ပြီတဲ့နော်ဘာဖြစ်လို့လဲပရမတ်မှန်ခက်မြန်မြန်ဧကံမုတ်ချဖြစ်လဲဖြစ်တယ်ပြက်လဲပြက်တယ်ဒါကြောင့်မို့လို့အဲ့ဒီပရမတ်သဘောကိုအာယုံပြုရှုတတ်ဖို့မရှုခင်ကြိုတင်သိရင်အစဉ်ပြေမဲ့အချက်၄ချက်ရှုနေတဲ့ပုံကိုယ်တွေလည်းသိရင်အကျိုးမများဘူးလားများလားများတယ်အဲ့ဒီတရား၄ပါးကိုဓမ္မနုပတနာရဲ့အခြေခံအနေနဲ့ဘုန်းကြီးဒီနေ့ဟောပြပါတယ်ဟောတဲ့အတိုင်းမှတ်သားထားပြီးတော့လက်တွေ့ရှုပွားနိုင်ကြသဖြင့်ဝိပဿနာဉာဏ်မှသည်အရိယာမဉဏ်စီသို့ကူး၍နိဗ္ဗာန်ကိုအာယုံပြုကချမ်းသာဒုက္ခရနိုင်ကြပါစေလို့ပတ္ထနာစုပြုတရားဏီကုံချုပ်ကြရအောင်ဘောရိယပစ္စယောဟောတုဣဒံနောပုံညမင်္ဂလံပုံညဘာကံတုလပံတုပမောဒံတုတဒေဝကံနောမြမြတ်တာကြီးပါရမီယင်ကျုစာနိတုတရောစဉ်ကုသိုလ်ရှင်ကျွန်ုပ်တို့ဤ
ဣဒံပုညမင်္ဂလံဗုဒ္ဓဝါကျတရားဒေသနာမြတ်ဩဝါကိုနာဂံမတ္တပြန်ဟောကြား၍ပွားများခြင်းကြံပံပန်းကျိုးကိုအထောအပ်သည့်ဤကုသိုလ်ပုညမင်္ဂလာသည်ဘောရိယသစ္စာလေအင်ခိုင်တစဉ်ကိုပြန်ရှင်စုခုထုပူရင်တံဘောရိညာဤပစ္စယောဥပနိတယမိယာ၍မௌချာအကြောင်းကောင်းမြတ်သောထောက်ပံ့သည့်ဟောတုစင်စစ်မသွေဖြစ်ပါစေတည်းဣဒံပုညဘာကင်္စဗုဒ္ဓဝါကျတရားဒေသနာမြတ်ဩဝါကိုနာဂံမတ္တပြန်ဟောကြား၍ပွားများခြင်းကြံပံပန်းကျိုးကိုအထောအပ်သည့်ဤကုသိုလ်ပုညမင်္ဂလာ၏အဖို့ဘာကကိုလီတဒေဝကကပ္ပမနေသမျှဝိနည်းမြတ်စွာတတ္တဝနန္တမန္တများတို့သည်သူလဗန်တို့ရွှင်လန်းကြီးမြတ်ဝါကွမ်းပုံစီတွေ့တဲ့ကဲ့သို့ပီတိငွေစိတ်မှထုံလျက်အိဋ္ဌာယုံတွေ့ထူလို့မို့ကြည်နူးကိုပိုင်ရယူနိုင်ကြပါစေကုန်တည်းသူလတ္တကိုစီအလိုညီလျက်ကြည်သာရွှင်ပြုံးအလုံးမြတ်တူရယူကြကုန်ပြီလင်ပမောဒံတို့ကိုစိတ်နှပြလွယ်ဤစားဖြင့်ပြည်ကားကျွဲမောဝမ်းမြောက်နိုင်ကြပါစေကုန်တည်းဝါပမောဒံတို့လူပြည်သမကနတ်ပြည်ပါဆက်သွယ်လျက်ထက်နဲ့ပြမချင်းလို့မို့ဖြာတဲ့ကဘာတုံအောင်တတ္တအောင်လျံပေါပြီလျင်ဝမ်းမြောက်ဝမ်းသာပတ္ထနာအောင်စုခါကပြုလျက်သာဓုသာအောင်နမိတ်ဖြင့်အောင်ဘိတ်သိက်သွန်နိုင်ကြပါစေကုန်တည်း